Είναι η άγκολα, άρα σε όλα μου πάρει. Να σε αγλυπίζει και να σε πει, σε όλα μιλά. Με γέρα μου σε το. Με γέρα μου σε το, γιατί κανένα σε. Αγούλα. Σε το, τα πάθε τα άρα. Καμμά που άσε το. Καμψε το. Με γέρα μου σε το, γιατί κανένα μου πάρει. Σε κάτι όλα. Έλα πάσο γι'α μου. Καμμά που άρα. Κάμπε, πρέ, δεν είδα. Έρα, καμώ βάλα λούσεν, πιέ, μόνιαρα, σαγί, σιόν πούντσιν, μοιάρα. Πιάπα. Έρα, δεάω, μην δε κλείπω όλα, λέ, δεκαετή, σούβα, με σόλια μανέσια, σούβα, λέ, πιόρ. Σάρα, τι δε πνάβω, με σόλια νεβελά, τότε σούβα, μα, δεν είδα. Αν δε κλείπω όλα, Σε πεσίω. Να σε βλέπω όλα, σε πεσίω. Με τα λόγια δεν είναι κανό. Σε άσε κλειδί από όλα. Κούγω μαζί άλλο για να δει να δει κόμπ δεν πω. Σε πεσίω. Όνε λόγια να σε βλέπω. Πέρα λίγο όλα. Είναι κάνει λίγο όλα. Αν διάφερα μόχα. Σε τι πιάνε να πάνω. Σε πιο πεσίω. Κούτο η λεπινία μα, τι γενέκια λε, γιάρο σε πίνα, λέγε με την πόλα, εσύ τα πει. Λόγια, σαν να ζει δεν είναι, και σαν να ζει άλλο, μα κάνει ένα πόλ, σούπι. Νόμασε, λύσε μου σούπι. Λόγια, σαν να ζει καλά, του ζει καλά, σε λε, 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 ชกุมไม่ชกุล่ะนะว่ากันกันเนี่ยนะจ๊ะไล่ล่ะเออสรแล้วมันก็ไม่ติดตัวเลยชื่ออ่ะเสียมนะแล้วก็รู้ได้ก็รู้สึกไม่มีอะไรปั่นบาแล้วจ้ะชื่อเสียมเออเขาก็ชื่อเสียมแล้วกูก็ชื่อเสียมอ่ะกูไม่เลยสู้อะไรก็มาตัวมาแล้วกูก็ไม่เท่าเลยเนี่ย ဒီကံကသူကျုပ်ပြတဲ့ရှင်ဘုပ္ပတ္တဆိုတဲ့ဒုက္ခတရားလောက်မလာဘူးလားအဲဒါတို့ဘာလို့ကြည့်ကြလဲဘုပ္ပတ္တဆိုတဲ့ရှိပြဟုတ်လားဘယ်ကုသိုလ်ရောမရှိပါဘူးတော့မဲတဲ့ဆက်ကြတယ်မကုသိုလ်ရောမရှိဘူးဒီတမ္မာရကုသိုလ်ရှိပြရတာလည်းဟောနော်ဘယ်ရတာဝိတ္တရာကစိတ်ကံဝိတ္တရာကစိတ်ကံဇာမာတိကိုကုသိုလ်ရှိကွာ ကတိစားဟောတာဝိတ္တရာကစိတ်ရာသီနဲ့စိတ်ကွာတဲ့ကုသိုလ်စိတ်ဒီဘုံစိတ်တော့နော်ဒါတွေပါလို့ရအောင်ပဇာနာတိသိအောင်လုပ်အောင်ဝါရှိအောင်သမုဒယဓမ္မနုပ္ပတိကွာလုပ်အောင်ပဲကွာဝေရဓမ္မနုပ္ပတိကွာရှိအောင်ပဲကွာအဲ့တော့ခင်ဗျားတို့ခြေတော်မောင်းစီစဉ်နားလည်ကုသိုလ်ဆိုကွာဘွားပေါ့ဒါပဲနားလည်ကုသိုလ်ဆိုတော့ဘွားပဲကွာ ဒါကိုပွားရမယ်ဆိုတာမင်းကိုပွားရမယ်ဆိုတာဆိုတာပွားလို့ဇာကနုပ္ပီသံသပဲလဲပါဇာကိုဖြစ်တယ်ဆိုတဲ့ရှင်ဥပ္ပတ္တပဲလဲပါဒါပြန်သမထနဲ့ဥပ္ပတ္တနာဘယ်ကဖြစ်တာဥပ္ပတ္တအဲ့ဒါငေကြာဥရတာကနောက်ကတည်းကမှတ်ရဟေးမြေကုသိုလ်လေးမပြတ်စီနဲ့ခဏခဏမြင်နိုင်မြင်နေကြလေးဝမ်းမြောက်နေတာ ပြောကြတယ်ပြောတာသူကဘာပြောတာလဲမင်းတို့မှမင်းတို့သိချာမှတ်ပါသာသာနုပ္ပတိပြောသာသာဆုံးပြောတာနုပ္ပတိကအောင်းလို့သာသာနုပ္ပတိဟောတယ်အဲ့တော့ငါပြောတာကဓမ္မကသာသာနုပ္ပတိကသံသာလာဥပဒနာကခွဲတယ်သံသာဆိုဘာလဲပုဂ္ဂိုလ်ကဘာပြောအောင်လဲမတော်ဘူး နာပြေကြတော့ဘာသက်သာဖြစ်လဲအဲ့ဒါကြောင့်သူသိတာသူပြောတာကိုသူ့လည်းမကြဲရပါနဲ့ပြောတဲ့ပုဂ္ဂိုလ်နော်သူသဘာလာနားလေလို့သူသာပြောတယ်တကယ်ဖြစ်တဲ့ကြောင့်ရောက်ပလားလို့မေးမနေ့ဖြစ်ကြသက်သူကြောင့်မရောက်ဘူးသူ့လိုတောင်မပြောဘူးသူ့လိုတောင်ပြောရင်ဓမ္မအကျိုးကိုမလိုဘူးမလိုဘူးဟုတ်လားဇမဝသက်သာသိတာတဲ့ပုဂ္ဂိုလ်ကဓမ္မဖြစ်ဖြစ်နေရဲ့ဖြစ်ဖြစ်ပါ
ညောပါသက်သာဒုက္ခသက်သာကိုယ်နဲ့ဒုက္ခရှိရနေတော့နောက်ဒုက္ခသက်သာတောင်းတယ်ကိုမလိုပါဘူးလိုရဲအဲ့ဒါကြောင့်ကုသိုလ်စိတ်ကလေးလာတယ်ခင်ဗျားတို့ဘာလို့ပြန်ဆရာကလည်းဟောတယ်ဝိဇာရကစိတ်တန်ဝိဇာရကစိတ်တန်ဒီဝိဇာနာကြီးရာဇကင်းနဲ့စိတ်ဆိုတော့ကုသိုလ်ဆိုတယ်အဲ့ဒါကိုဖြစ်ဖြစ်ရှိဖြစ်ဝိဇာနာကြီးလက်ပြီးဘာဘူးလားအဲ့ဒါကြောင့်ဒါရမရရင်ခြာရင်ကိုပြောနေတော့ဟောစီတို့မင်းတို့လည်းနာမည်ဝေကျင်လည်းဝေနေတော့ဒီတမညကုသိုလ်တွေရှုတာဖြစ်ပါရှင်းမလားတမညကုသိုလ်တွေကရှုတာဖြစ်ပါတော့မရှိလို့ရှင်မတော်ပါဘူးဆိုတော့ပေါ်လာဒါရကဒီကုသိုလ်ကိုတရားနေပြန်လို့ရှိရင်တဏှာနဲ့ပဲလိုက်လိုက်ဘူးတဏှာလိုက်ရင်ဥပါဒါကဥပါဒါနဲ့တားလိုက်ကမ္မဘောဓိဆိုဇာတိကလဲမှာဆိုတော့ဒီနေ့ဒီနေ့ဒီကြလုံးကိုမမှန်ကန်တယ်လို့ပြည်လိုက်ရတာနောက်ပါတရားဓမ္မတွေအားလုံးတရားဓမ္မတွေအတော်ကြီးကြီးများငါတို့ဘွားနေရမှာပြောငါကိုစိတ်ကြီးကြီးကဟုတ်လားရှိပြရမယ်ပေါ့ပြောရဘူးဘုသူတို့ဆိုတာမြင်နေဖြစ်အောင်လုပ်ခဲ့မြင်နေကုသိုလ်ရအရင်လူသားတွေပဲရတာရတာကိုဆရာဘုန်းကြီးကမရဘူးလို့မဟုတ်ဘူးရကုသိုလ်ပဲပြန်ရကုသိုလ်ပြန်ရအကျိုးရအောင်ရကျိုးရလို့ရှင်သူကျိုးရတာကာမောဒရကုသိုလ်ဖြစ်တော့ကြောင်ဘုရားအဖြူကံတော့ဖြစ်အဖြူကံအဖြူကျိုးကလေးကနာသူတိရောက်ပါသေးတယ်အကျူကဘုရားမှာကျဲဆင်းအဲကောင်းပြီတဲ့ဆရာလမ်းမကြီးကျတော့ကျူကလာလဲမောင်ကြီးကပါလုပ်ပြရင်သူတရှိပြီမရှိကနာဘုရားကံတိုင်းလက်တို့လိုက်ပါပဲတဲ့သူရခါကျွတ်တယ်ပေါ့ဘုရားကလာလုပ်တဲ့ခါသူလက်ခံတယ်ပေါ်ရရှိရရှင်းမလားဒီကစားရသူကငါမျိုးမတတ်နဲ့ဒီလိုတော့မဟုတ်ပါဘူးတဲ့ဒါလည်းနဲ့တင်းတယ်ရှင်းမလားဒါလည်းနဲ့တင်းတယ်နည်းကျွန်တော်တို့ပြောလို့မပြောဘူးအဲဒါကြတော့သူ့တို့ကလည်းတော့ဒါကတင်ကုန်နေပြီကကုသလံကုသလံဇာဆိုတော့ကျွန်တော်ငမကားရနော်။ရပါ့။ကုသလံကုသလံဇာဟံဆိုတဲ့အဓိပ္ပာယ်။နာကုသိုလ်လည်းဆုံးအကုသိုလ်လည်းဆုံးလို့ဘုရားဖြစ်တယ်။ဒီနေ့ကုသိုလ်ရကျိုးပေးနေတယ်။ငါ့အကုသိုလ်ကျောင်းအကုသိုလ်ကျိုးပေးနေလဲအပေါ်လက်တော့ဆုံးလိုက်တော့မညံလည်းဆုံးပလိုက်တော့ကျိုးပေးနေတယ်။မေရဝိနုဿာမဲ့ချူပြီးတော့ရှင်းမလား။ဒါကြင်ကုသိုလ်စိတ်ပြေပေါ်လာတော့ဘာလို့ကြာ။ဒါကြင်ငြိမ်းကြပါဘူးတဲ့။ဒါကအလောဘကိုခေါ်ပါတယ်။အလောဘကုအဘောဂဆိုတာမေတ္တာ။နော်။အဘောဂဆိုတာမေတ္တာ။အဘောဂကိုရှုရမယ်လို့ဘုရားသင်ထားတယ်။မှန်ပါဘူး။အဲ့ဒါမေတ္တာလို့ပါလာတယ်။အဘောဂဆိုတာမေတ္တာပါ။အဲအရသာကိုမြန်မာလိုပြန်လိုက်တော့ခင်ဗျားကနားလည်မှုနဲ့ပြန်လိုက်တော့မြစ်တာပါတရားအားထုတ်နေမြစ်တာဆိုပြီးပေါ်လာရင်တော့ဘာလို့ရောနမောတမထာသောဖြစ်ပြုတ်နမောရောဖြစ်အောင်ဇမာအကျိုးပြုတယ်ကျိုးပြုတယ်လို့ဆိုရင်ဘာသစ္စာရအဲ့ဒါကြောင့်ဘုရားကလာကြတာလို့ဆိုရင်ဘောရီချီခံရတယ်ဒါတော့မှဘုရားနာမှာမလုတ်တဲ့ပုဂ္ဂိုလ်တွေဆိုလဲကာမရာဂကိုလုတ်ပြီးဟောရမှာပဲမေတ္တာပို့ခိမဟောဘူးဘုရားကသူပြေရှင်းကဒါတော့ညာပြီတော့ဒါတော့နဲ့သူ့ကိုဆွဲရဘုရားကတော့ရေရှင်းကဒီရေရှင်းမှုပါဒုက္ခသူနဲ့နိဗ္ဗာန်ရောက်ခြင်းဒါပြန်ဒုက္ခသူကြောင့်မဟုတ်ဘူးဖြစ်ဖြစ်ရှိပါဘူးမကြည့်ရဘူး။ဒါကြင်အလောဘလာတော့ပါလို့ရမယ်။မကြည့်ရဘူး။အာရောဟမေတ္တာလာရင်။ဟောရလာလို့နေတဲ့အခါကျတော့
ဝိတာဘောဂစိတ်တံဝိတာဘောဂစိတ်တံဒီပ္ပာနာတိယာကကင်းနေစိတ်တောကင်းနေစိတ်ကိုလရှိပါမယ်တောရကင်းနေစိတ်ကကုသိုလ်ပဲတောရမှာပါတော့ပဲမေတ္တာဘောနဲ့တောရပါသေးမပါရှုတရှုမပါဘူးမရှိဘူးဆရာမအဲ့ဒါဟောလည်းနေရမေတ္တာဘောနဲ့ရှင်းနေတယ်ရည်မြူလားပါလောဘုရားကတော့ပါရမရှင်းမလားဘာလန်းကလေးပြောမူအမေကပြစ်သွားတယ်သူကလည်းရည်ရင်းနေနေတက်လာအောင်လုပ်နေသနာလိုက်တာသနာရစီမမရှိဟုတ်လားမမရှိရလို့ရှင်ဘာဖြစ်လာမလဲဆိုလို့ရှင်သူ့မင်းပြစ်မပြစ်ဟဲ့ဘယ်မှာကျနေတော့တာလဲဒီတိုင်းမှာပြထားလို့ချင်းဒီကလေးတွေဒီရင်းတို့ပြတော့မှာပဲဟောတော့ကအပြတ်မလိုက်ဘူးလားအဲဒါဘုရားကနာလို့လို့နဲ့နောက်ကျတော့ဒုက္ခသောမနာသောတာကပရိယောလို့မလိုက်ဘူးလိုက်တော့ဘုရားပါမှာပါငါကဝိဇ္ဇာပြည့်စုံတင်လာပြန်နဲ့မလဲဘူးအဲ့ဒါနဲ့မိမတွေမှာရာချရှိတတ်တယ်နော်ရှိတတ်ဘူးလားရှိချရှိပါလို့ဟုတ်ပြာဇေနီကြော်လားအဲ့ဒါမိမရမင်းများပဲရှားရလက်သိစေနော်မရှိပါနဲ့ရှားရှိတာပရိသတ်မျိုးရှိဖြစ်ပါရှားရှိပဲဆိုတာကအမြင်ပြောတယ်ဓမ္မတွေရှိထွက်ကြတာမနေဘူးအများကြီးမတော်ဘူးဒါပြန်ရှားရှိရလာဦးကြီးဓမ္မတွေရှိတော့လားပရိသတ်ကတော့ရှိတော့ကောင်းတယ်လားပရိသတ်မျိုးတစ်ခုလုံးကလည်းပေါ်သေးတာဒီလိုမျိုးတက်တာဒီလိုလည်းဒုက္ခခံတာပါဒုက္ခသစ္စာကြီးပေါ်တော့ရှင်းမလားရှင်းအဲဒုက္ခသစ္စာကြီးပေါ်တော့တာကရှားရှိလို့ရှင်းပြန်ဒုက္ခတန်းတာဒီလိုပါဒုက္ခလည်းတန်းအနာဝဒုက္ခရောမလားဘူးအဲဒီရှားရှိတဲ့ပြည်ဟာသေးသေးပဲလာကြီးကြီးပဲပြစ်တယ်မလားဆိုတာသိခဲ့ကြပါအဲနောက်ရှားမရှိနေရှားမလားဘယ်ရောက်ဆိုမိမတွေရှားရှိရပြည်ရအော်ထုတ်တာကရေးမိကြလားရှားလို့ရှားတော့ငါပြီးပြီးပေါ့ဟောဘယ်လိုကြောင့်လဲချက်တော့ချက်ပြီးတော့ဘယ်ကြောင့်လဲဆက်တော့ဖြတ်ပြတော့ဘုဒ္ဓဒေါသနဲ့ဖြတ်တယ်ညာနဲ့ဆက်တာမဟုတ်ဘူး။ဟောရှင်နဲ့ဆွေရဆွေနာပဲ။တေဝုမြောက်ရင်ကိုမြောက်ဆုံးပြီ။တေဝုမြောက်ရင်မနေ့ကမရှိချော။ဘာကြီးနားလည်ရလား။ဘယ်ကပြန်။အခုပြောရတာလေ။ဘုဒ္ဓလာလို့ရှိရုံပဲနော်။မေတ္တာလာလား။ရှိရမယ်တဲ့ရုပ်စွာဆုံးဘုန်းကြီးတန်ထားတာကရှုစိတ်ရှက်စိတ်တောင်မလုပ်ရဘူးရှုရမယ်ရှုစိတ်ကြတယ်လူလာစနလာမှာငေါ်ပေါ်မှာရှင်ရင်တော့တဲ့နေ့ရှင်ရင်ရှုမယ်ငါပြင်တပန်းချာပြီးရှုတဲ့အခါကျတော့စားဆောင်စားခြင်းမတော်တာနဲ့ရှုတယ်ဒါကြတဲ့ကြောင့်လည်းစုစုပေါင်းစုလို့ပေါင်းနေကိုယ့်အပေါ်မိန်းနေတဲ့ခါကျတော့လောဘနဲ့ရှိနေဟုတ်ဘူးလားအဲ့တော့ဒီလိုကပရိစ္ဆာန်ကဆက်မှလာမဆက်တော့ဘူးဆက်မှပြန်နေတော့စုစုပဲပါလို့ရဆက်စိတ်ကသူ့ပဲစုစုတော့စုစုဆက်စိတ်ကအများကြီးစုကျန်တဲ့ခေါင်းကပြောရတဲ့မြင်စိတ်ကြားစိတ်နာစိတ်စားစိတ်ရာရနာစိတ်လောဘစိတ်ဒေါသစိတ်မောဟစိတ်အလိုဘအဒေါသဆိုတဲ့ဆံမျိုးပေါ့ဗျာဆံမျိုးရှိတဲ့နေကနှမျိုးကိုအမြဲတမ်းထားရှိကျန်တာကိုပေါ်မရှိဘူးဒါကတော့အမြဲတမ်းသက်ဆောင်မှုအတ္တပတ္တသာစာသင်္ခါရောကိုခရတာအတ္တပတ္တသာသရဝန္တတိဇာသင်္ခါရောကိုပြုပြင်နေတာပေါ့သူသက်ဆောင်သွားဖြစ်ကျန်လူများသေးရမသေးရဘုန်းလေးဆိုင်ကြီးဆက်စီရှိသေးလားဝင်စိတ်ရှိသေးလားဆက်စီသေးလားတရားနာလေရနေပြီလေစိတ်ကလုတ်လေစိတ်ကလုတ်တဲ့ခါကျတော့ဘိုးလေစမ်းတာလားစိတ်စမ်းတာ
လောကခန္ဓာကိုယ်ရင်ရှိရပေါ့သိမရှိလို့ရှိရင်ပြေးတာဒီဘောကြလောကတော့ဒီမှာရောင်ခေါ်လာတယ်လေဒီဘောသိမရှိတော့ပြေးတာဒါကြောင့်ဆက်လို့ဝင်ပြီးအထုတ်တဲ့စိတ်ကိုယ်ကအတ္တကပတ္တကာကာရလို့ဒီကဟောထားတဲ့ယမကျမ်းများမှာရှုရရှင်းမလားရှုတဲ့ကြအဲမြေရန်ရှိရမှာကနှစ်ခုရရင်ရှိရမှာကစက်ခုနော်မြေတိနာနှကောင်းဖျာကိုလောဘဒေါသမောဟအလိုဘအဒေါသအလိုဘအဒေါသဟုတ်စက်ခုဘောကြဒီစက်ခုကပေါ်မှရှိမြေရန်ရှိရမှာကနှစ်ခုပေါင်းလိုက်တော့12ခုအမောရမ ayı ဒါလုပ်ပေးနေတာနားလဲလားအဲဒါလုပ်ပေးနေတာဒီမောရတော်လိုက်တာကြရတယ်ဘယ်ရမဟုတ်ပေါ့ဘုရားတရားနာနေရတယ်ဘုန်းကြီးတိတ်ကိုဘုန်းကြီးတော့မတွေ့ဘူးအဲဒါဖြင့်ဒါကိုဘုရုဟောပါကတော့မပြောတော့ငါတို့သိကြီးရှင်တော်ဘုရားဟောနေရင်းမိကြဒါမဆွဲလန်းလို့ရှိရင်ဖြင့်နောက်ခန္ဓာမလာပါဘူးဆိုတော့ပြည့်ပြည့်ရှိတဲ့ပုဂ္ဂိုလ်နောက်ခန္ဓာမလာဘူးလို့ပြောတယ်။ဒါရင်မကဘူးတရားကြီးဖြည့်ဆက်တော့ကောင်းတယ်ဒါမနေ့ကမပါဘူးဒီနေ့ဆက်လိုက်ဟိုးဘွားလည်းမတောင့်တာဟိုးဘွားလည်းမဆွဲတာငါပင်နောက်ဖြစ်လို့မဆွဲရဘူးငါပင်ဓမ္မဖြစ်လို့နောက်ဘွားလည်းမဆွဲလိုက်ပါဆွဲရခြင်းဆွဲရမြန်မာဒုက္ခရောက်ပါလိမ့်။သဘောပါကြ။ကျုပ်တော့ဘောကောင်းမှာ။ဒီကနေဒီမိစုပဲလို့ပြောတယ်ဘုံကြီးကမသိတော့။နောက်ဘောကျုပ်ကောင်းလားမှာ။ဒီကတော့ဘောဘောတော့မဆွဲပါနဲ့။ဆွဲရခြင်းဟိုဘောလာနေမှာကျိုးလို့။ရှင်းမလား။အဲ့ဟိုကကတော့တောင်းတာကမတောင်းတာကမသိနေမတောင်းတာကောင်းတော့ရှင်သာရိပုတ္တရာဟောနေပြီ။ဒါကြီးခိုးဘွားဒီဘွားတော့မတောင်းတာလည်းမဆွဲနဲ့။ဆွဲရင်တော့ဖြစ်လိမ့်မယ်။ဘယ်မှာများလေးမိတာ။ဒါဖြင့်ပေါ့။ဆန္ဒဘွားကတော့ဘောင်းပြောင်းနေနေတဲ့ခိုးဘွားဒီဘွားတွေများစုံကြီးဆန်းကြီးတွေများလုံးမလိုက်ကြဥစ္စာညစဉ်သုံးညစဉ်ဆိုကြည့်မတော်မဟုတ်ဘူး။ကောင်းကြ။ဆိုတော့လူမောတာရှိတာပဲ။ဟုတ်ကဲ့။ဒါပြန်ပါမယ်ရှိသေးတယ်။ရှိပါဘူး။ဒါဟဲလို့ဆိုသုံးညစဉ်မပါသေးဘူး။သုံးညစဉ်မပါတော့ဘူး။ဟမ်။သုံးညစဉ်ဆိုတာကမောဆက်။ပြည်ပြည်စုကြည့်စုကြည့်ပြည်ပြည်လက်။ရှင်းမလား။စုကြည့်ကြလို့ပါသေးသလား။အဲသုတိယနေပြီကျတော့ဆံတော့ကဘုရားရှင်ဉာဏ်တော့အဲဉာဏ်ပြီကျတော့သုံးဉာဏ်ပြီသုတိပဲကိုဒါကြိတ်ကြတယ်ဘုရားဘုရားမြတ်ကလည်းဒါတော့သုတိဆန်းကြီးတယ်အတော့ခဲနေကြလားရှင်ကြီးတို့ကမဆက်ဘူးလားနောက်ကတော့ရဟန်းတွေကသုတိဆန်းကြီးများရှိကတောင်းမှုတွေကမတောင်းနဲ့တောင်းတာတွေကဂုံကူဝတ်ကံနဲ့ဖြစ်ချာဒါကြီးတဲ့ဘဝလည်းမဆွဲပါဒီဘဝလည်းမဆွဲပါဘာကြဒါကဘဝဒီဘဝဆိုတောင်းတာရောမတောင်းတာရောဘုရားကလာတော်များပေါ်လာမသိတယ်ကြီးတောင်းတာတော့ဘုန်းကြီးတို့ပြတ်မဆိုပါဘူးသူကတလောက်ပြီးကမ္မဒရဉာဏ်လောက်ပြီးဘယ်ကတံပြတ်ကိုဘုန်းဆောင်ဝေရင်းပြီးဒါပါတံပြတ်ဘောရတာတန်ကနေကျိုးပေးဆက်ရှင်းရဒါကြောင့်ဘာလဲလူလူဘာပဲတန်တန်ဘာလို့ကြာမလို့လို့မြဲလို့ရှင်းရင်နဲ့လက်ရှိဒုက္ခအောင်မှာကြောက်ပါလို့ဒီကလောက်ကြာလက်ရှိခန္ဓာဒုက္ခအောင်မှာငိုင်းခန္ဓာဆုံးနေပါဘူးဘယ်ဘောမှမလို့ရင်းနေတဲ့တဏှာလည်းမဆုံးဘူးငိုင်းခန္ဓာဆုံးနေပါတဏှာဆုံးနေပါဆိုတာကဒီစုကောင်းကိုရက်စဲရမယ်တောင်းပါတောင်းပါတဲ့သစ္စာဘောမှာကြွရပါလိမ့်တောင်းအသက်ကောင်းပါတောင်းနေတာပေါ့ဟုတ်လားဒါဆိုလည်းအဲ့ဒီတောင်းမကောင်းပါဘူး
မျက်မြင်ဒုက္ခသိပြီးတောင်းစီပါတော့မျက်မြင်ဖြစ်တဲ့ဒီဆွေပြပါတဲ့ဆိုရင်အဲ့ဒီဒုက္ခအခုဒီမယမနာသေးတဲ့ဒုက္ခကြီးမှလွတ်ရပါလိမ့်မယ်အဲ့ဒါမှရန်သူလိုက်ကိုပြေးတယ်လို့ပေါ့ဗျာရန်သူလိုက်ကကမညာပြေးတာအာရုံပြေးတာဒီမှာလည်းတကယ်ဒုက္ခမြင်တော့တကယ်နှုတ်ကောင်ကိုလူကျင်တဲ့ဆန္ဒပြင်းပြရှင်းမလားဒါပြန်ရှင်သာရိပုတ္တရာကကိုဘွားဒီဘွားတော်မစွဲပါနဲ့တရားကြီးလို့ခေါ်တယ်။ဘုရားဒီဘွားစတောင်းမတောင်းကောင်းကွာ။တောင်းရင်ဘာပြောမယ်ချင်냐။ဒုက္ခသစ္စာရ။ရှင်းမလား။တောင်းရင်ဘာရမလဲ။ဒုက္ခသစ္စာဖြင့်ကိုတောင်းอยู่ပါနဲ့လက်ရှိနဲ့ကျင်တော့ပါတော့။လက်ရှိကဘူးတောင်းနေတဲ့ခန္ဓာကြီးရဲ့ဘာသစ္စာ။ဩဆက်လိုက်ကြည့်ကြည့်ချင်းဒီဒုက္ခသစ္စာကြီးရှိရတယ်အသစ်ဒုက္ခသစ္စာလိုချင်သေးတယ်ဆိုတော့မောင်ကြီးဇုံငန်းกว่าမဆက်လိုက်ဘူးလားလက်ရှိမမြင်တာကတစ်ဖက်ကလာရတန်ဒုက္ခမသိတာကဘလောက်ကံသွားဇုံငန်းဖြစ်သွားရိမ့်မိလားအတော်ကြောက်ရကောင်းတယ်တော့ကြောင့်ဆရာမားနဲ့တွေ့မှာလောက်ချက်ဆရာကောင်းမှာရှမ်းကြည့်ဒီမောင်နဲ့တောင်းကတောင်းမပြေတော့ဘူးအမလေးအော်ရဖို့နောက်ကနေတောင်းရရပြီတောင်းနေဥစ္စာအတောင်းခင်းနေလို့ရှိသေးတယ်ဒီတောင်းနေဥစ္စာကဒုက္ခသစ္စာလို့သူကမကွယ်ဘူးဒုက္ခသစ္စာယူတာပါလို့မကွယ်ဘူးဆရာမားဘလောက်ချက်ဆရာတော့ဘုရားမင်းဆရာမတက်ပြပါဘုရားဟုတ်ရောက်လာလေးကဆရာရဲ့တေမားတော့ပြောလိုက်တာငကားကြီးတော့ဖြစ်ရောက်လာရောက်လာငကားကြီးတော့ဖြစ်ရတယ်လူစင်လက်ကနေပြီးတော့သူ့တွေတော့ငကားကြီးတော့ဖြစ်ရတယ်ဆိုတော့သူ့ဆရာရဲ့တေသူ့ရဲ့တေကိုဝယ်ထားတော့ငတိကလေလေကြငါးပြီးတော့ဒီကအိတ်တာတဘိုးရှိတာပေါ့လောက်ပြီးအများကြီးလေကျောင်းကနေတော့ပဲကြွာဘူမင်းကငကားမင်းကြီးနေရာအမှန်ကောင်းအဲ့ဒီကတော့ပြီးနေတန်းစအိတ်တကွာဒါကကောင်းတာပဲအိုးရှင်နာအိမ်မှာဘယ်လိုလဲစုံနေတာကောင်းတယ်ပဲသူကတောင်းအောင်ဘုရားဥလာလောင်းနဲ့တန်းညွှဲ့တာပဲသိုးတော့ငါးကြီးတော့ဒါပါမှားတာရှင်ဆရာမအဲခင်ဗျားတို့လည်းဘုံဘွားတောင်းလို့ရှင်ဒါမှားပြီတောင်းလို့ဆိုဆရာမပဲရှင်းမလားခိုင်းတယ်နဲ့ပဲအခုပြောတော့ပါလေတဲ့တောင်းတဲ့ခန္ဓာကိုတောင်းရှင်တဲ့စကားလုံးများလည်းတောင်းတဲ့ခန္ဓာသုသက်ရှိချင်ရှင်းမလားတောင်းရင်လည်းဒနာရင်းကနှုတ်တယ်လို့ဇာတယ်ရင်ဖြစ်ဖြစ်ရှုပ်ချလိုက်တော့ဒနာဥပါဒဏ်ကသွားသေးရလားကံဟောသွားသေးရလားတိုင်းကံပြတ်သွားပြီဒီလိုဖြစ်ဖြစ်ရှုတဲ့ပုဂ္ဂိုလ်တွေကံပြတ်ကံမမရှိဘဲနဲ့ရှုပ်ပြီးကြတယ်တော့မပြတ်နိုင်ဘူးဆိုတော့သိကြကြဩအမှန်အရေးကြီးပါလားဆိုတော့ဝုံဆောင်ဝေးခန္ဓာ80မိမှဒါလာတွေ့ရတော်သေးတာပေါ့အမှန်ရအောင်ဝေရိတ္တသိခင်ဗျားတို့ကဝေဒနာဝဆန်းရနာချမ်းပြီးရှင်းတောင်းလိုက်တဲ့သူကဟင်မရှိခဲ့ဘူးလားရှင်းပါရှင်းပါဘောကြရှင်းပြီးကမှတော့ရောပါတောင်းရတယ်လည်းမလွယ်တော့ဘူးရမှာလည်းဒုက္ခသစ္စာဆိုတော့မောင်ကြီးမျက်ဖြစ်သေးတယ်ရှင်းကြအောင်လားအခုရှင်သာရိပုတ္တရာမဟာမတောင်းအောင်လုပ်တယ်ဘိုးဘွားဒီဘွားတမကြောက်ပါနဲ့မစွဲပါနဲ့တရားကြီးဆိုတော့ဘုရားကမစွဲပါနဲ့ဆိုတော့တခါရင်ရဟန္တာပြန်ပြီးဟောနေဘုရားထုံးနေနိဗ္ဗာန်ဟုတ်ကွာဘုရားညောရနိဗ္ဗာန်နာဘုရားညောရနိဗ္ဗာန်နာဘာဥပါရတန်းတရားကြီးများမှာလာနေတော့ဘုရားနိဗ္ဗာန်ရောက်ဟောချင်ရဟန္တာပြန်ကိုဟောချင်ရုပ်ဆောင်ဆုံးတရားကြီးတဲ့ဘောရကလည်းမတောင်းနဲ့မြင်ဘူးကြားဘူးလို့ဘုရားပြောတဲ့ကြားတွေကိုလည်းခင်ဗျားကစွဲမြင်နေတယ်
်ကောင်းတယ်ညာလည်းကောင်းတယ်ဇမားလည်းကောင်းတယ်ဘိုးဘယ်လိုကောင်းတယ်ညာလည်းကောင်းတယ်အဲ့တော့တော့မဆွဲနဲ့အကုန်ပဲချက်ဒေသတိတ္တမုဒ္ဒဝိညာဇရေတောင်းမဆွဲချက်နဲ့မဆွဲနဲ့တရားကြီးလို့ဒေသကုန်တဘောပါဆွဲမှာဖြစ်မှာဘိုးပရိသီဇောတော်နေဆွဲရဘိုးပရိသီမနေဘူးကဘလောက်ကြောက်ရအောင်အဲ့တော့ငါပြောတဲ့ကံကိုယ်နဲ့ရုပ်ကွာပရိပုတ်ကြသတ္တဝါဒူးကြမှာရပြတော့သတ္တဝါဒူးကြမှာအပြည့်အစုံဆုံးတဲ့ငါပြောမှာကွာဒီပဏ္ဏသမားပဲသူဒီပဏ္ဏသမားပဲလားသတ္တဝါဒူးကြအပြည့်အစုံဆုံးတဲ့ငါပြောပြမှာဒီဘဝသုတေကြီးနောက်ဘဝပြည့်စုံနေတာအပြည့်အစုံဆုံးတဲ့ပါရတယ်အပြည့်အစုံတဲ့ဘာဖြစ်လို့တော့မဲရတာသုတိကဘာသက်သာတော့ဒုက္ခဒါဒီဘဝတည်းလားနော်နောက်ရတာကပြိတိရိုးရဘာသက်ဒုက္ခပြီးဒုက္ခဆက်ရတာအပြည့်အစုံတဲ့တာပေါ့မတတ်ဘူးလားဒီဒုက္ခပြီးလွတ်သွားတဲ့ဆင်းအပြည့်တည်းနေရဲ့ဒီဒုက္ခပြီးဟိုဒုက္ခရတဲ့ဆင်းအဲအဲ့ဒီဥစ္စာကိုလည်းဘုရားကိုယ်တော်ကခေါ်တဲ့အတွက်ဘုဘွားဒီဘွားမတောင်းနဲ့တရားကြီးရမလို့ခြင်းနဲ့ဆိုတဲ့စကားလေရှင်သာရိပုတ္တရာကတဲ့ဟောဘုရားလည်းတဲ့ဟောဒါကသံဃာတော်ဟောဘုရားကတော့နာဂရုမဟောရှင်းလားဒီချင်းတရားမှာအသားရည်ကြီးပဲဆိုတော့ဘုရားကမပိုက်ရမှာသဘောပါကြတောင်းပြီဒါနဲ့နိဗ္ဗာန်ရောက်ပြီ။ဟုတ်တယ်။ဘောရလည်းရပါသေးတယ်။ဒါကိုခေါ်လိုက်တော့နိုင်ရင်းညိကြ။ညိကြတော့ဉာဏ်နာကတတ္တပံရှိသေးတာ။ဘာသေးတာလွယ်ကုန်။ရာယီရာယီမှာချမ်းသာတဲ့ပြည့်စုံတဲ့သာဝတိကျော်တယ်ဒီဆန့်အောင်မှာကျော်လို့ညိကြတယ်ဓမ္မယ။ရှင်းပြဒီလိုတော့မပြောနဲ့။ဒီကကလည်းမစိုးပါဘူး။သောတာပန်ဖြစ်တယ်။ဒါကမစိုးဘူးဖြစ်တယ်။ဒါရှင်မြတ်ပြောကမလို့ပါနဲ့။တူတူမြေကြီးကြတာကဒီနိဗ္ဗာန်ပုတ်တရား။ဘုရားနဲ့နှစ်ပေါင်း38နဲ့ရှင်မြတ်နဲ့နေခဲ့။ဘုရားကမစွဲနဲ့ဆိုတော့ဆိုပြီးတော့မနာဘူးတဲ့။မနာဘူးတဲ့။ခုမှနာရတော့ဒါမှရန်တော်ဖြစ်တဲ့တရားဆိုတာဒီလိုကရင်းပြီးတော့အောင်က38နှစ်တောင်ဒီဆရာသမားတွေကိုယ်ပွားရကိုယ်ပွားဘာရပန်းနဲ့ဘယ်တော့မုံမြတ်တယ်တရားမနာရဘူးဒါဝန်နဲ့လို့ပြောတာပါဘောပါနည်းနည်းကံကောင်းတဲ့ဆရာအောင်ပေါ်လို့လည်းဟုတ်ဟင်းကံနဲ့နာမည်သိကြရတော့ဝိညာဉ်မဆုသေးတော့စကားပြောတာပေါ့နော်ကျင်ပြရတော့တဲ့တပည့်တော်တော့ဝိရဏကမတက်ပါဘူးတဲ့ပြောတာ။အရှင်မြတ်ဒီတရားမျိုးကိုတရားဓမ္မကိုဟောရပါ။မှားရှာတို့တဲ့ဘုရားပါ။မှားရှာတယ်။ဒါနဲ့ရှင်မြတ်ဥပ္ပယပြောလိုက်။ဒီတရားဟာတရားကြီးတဲ့မဟုတ်ရင်တော့ဟောဟောရမယ့်တရားပါပဲ။ထို့တော်လူတွေမှာဆိုတာဆွဲလွန်၊သမီးဆွဲလွန်၊ပစ္စည်းဆွဲလွန်ဆိုတော့တရားကနဲ့ပြီးကြတာသူတို့ကမိုက်ဆူနေတယ်တရားကတော့ကောင်းမှာပေါ့လေသူတို့မဆောင်နိုင်တဲ့နားရှိနေလို့နဲ့ဒါစင်တယ်ဘုရားစင်ကြရဲ့ဒါနဲ့အနာရောဂါကြီးတက်ရင်ကတော့လူမှန်နဲ့ထုံတတ်တဲ့နားပါတဲ့ပုဂ္ဂိုလ်အများကြီးပါတယ်မထုံတတ်တဲ့နားရှိအကုန်မဟုတ်ပါဘူးသဘောပါမနေ့ကထောင်တတ်ပါဘူးငါဈေးရောဟောမှာဆိုတော့ဈေးနေတာဈေးရောဟောဘလုံးထောင်တတ်ပါဘူးပေါ့ထောင်တတ်ပါမယ်ဒီလိုရတယ်ဈေးကြီးရောင်းနေမှာပဲဟုတ်လားငပင်းကြီးလျှောက်တယ်ငပင်းကြီးလျှောက်တယ်ပဲရောင်းနေမှာပဲအဲ့ဒီလိုထဲတာလည်းဟုတ်ပါတယ်ဘုလိုထောင်တတ်တဲ့ငါရှိတဲ့ပုဂ္ဂိုလ်ကဒီတရားမျိုးမနိုင်ရှင်ပြန်တောင်းတာတွားရောက်ပေါ့အဲ့ဒါကြောင့်ဒီလိုရတဲ့တရားမှမထူးပါဘူးရှင်ပြရတော့
ဟုတ်ကောရွေးပြီးဒီကလာဟောပါဦးတောင်းပါကဲလေးမိလားတော့ရေးမကြည့်ဘူးလေးကြည့်တယ်တဲ့ခုနကစကားမှာသက်သက်ကြည့်မှာပေါ့လေဘိုးဘဒီကတောင်းဆိုတာခင်ဗျားတို့သူများပြောထားတာကွာဟမ်ညကတော့မနက်ကနေတောင်းတာဘာလို့မဟုတ်တောင်းလားတောင်းမှာဘာလို့ရရလဲကဲတောင်းမှမတောင်းဘူးပြောတော့ဘူးဒုက္ခဝေဒရှင်ကြီးကနောက်ဆက်လူချင်းကြာတော်ပါလူစင်ကတော်ပါအဲဒီမှာမာကြီးကြောင်းနေတယ်အဲဒီနောက်ကနားလဲရရလားအေးဇာတိချမှတ်ပါဒါနဲ့ငါကင်းသေးကြီးဒီရှုပိဒကလာသူဘာမှမစွဲပဲနေလိုက်ပြေသွားနော်ပြေသွားတော့တုတ်ကြာနတ်ပြေမှာဘာပြီးရှူတော့ကြီးခန္ဓာပေါ့ဗျ။သွားဖြစ်တယ်။ပြစ်မှာပဲလို့သူကတော့ကျွမ်းမှာမရလိုက်သေးဘူး။ကျွမ်းမှာမရလိုက်ဘူး။ဘာဖြစ်ရ။ကျိုးပြလို့ရသေးတာပေါ့။အဲဒီမှာသူဒုက္ခနာရည်သူကြည့်လိုက်တယ်။သူပိုင်ဆိုင်တဲ့ဥယျံပိတ်မှာဘယ်လိုတော်ဘယ်နည်းပုံနှမ်းနေကြက်။ဟုတ်။ဒီမိုက်တူပြောရကြီးပါလား။ကောင်းတော့ကောင်းပြီပေါ့ကွာ။ဒီမိုက်ပြန်ပြောရဲသူကလည်းရည်ရဒါနဲ့ကဲရုပ်ပြပြန်ဆင်းမှာပဲဆိုပြီးညနေသူ့တူညနေတော့ဘုရားရှိပြန်ဆင်းပြန်ဆင်းပြီးတော့သူလျှောက်တာကာမဝိဇ္ဇာဆိုတော့မောစကာမဝိဇ္ဇာမောစပြည်လန်ဇူးတာမဟုတ်တော့ဧတေနမစ္ဆေပုဇ္ဇံတိနာဂုတ်တေနဒနိနာဝါဆိုဘုရားလားဆိုကျင်ရတဲ့ဒုက္ခကပစ္စည်းဘောဖြစ်နေမျိုးကမရောက်နိုင်ပါဘူးအမျိုးနယ်ကောင်းတဲ့ဖြစ်နေမဲ့ကြမှာဘယ်နည်းပါရောက်မှာဗျာလာလျှောက်ရှင်းမလားပစ္စည်းဘောဖြစ်နေနေရဥယျာဉ်ကြတာသူတို့ကနေကန်တနေပြီဘယ်နေရတယ်မဟုတ်ဘူးပစ္စည်းသူတန်းတာပုံကျေကျေပါလူနေမတတ်နိုင်တော့ဘာလို့ဘခေါ်နေလဲမဒီစမြဲမြေကန်ထိုးမထိုးဘူးလားအခုသေးချာအနိုင်သိလာပြောတာကသိသိပေါ်ပြန်တော့မိဘမျိုးမှမဟုတ်ဘူးဟုတ်ဘူးလားအမြဲနဲ့ကောင်းခြင်းလားမဲပြန်လို့ရခြင်းဒါသူလာလျှောက်လာလျှောက်တော့မှဆရာရှင်ကိုလည်းပြေးပြီးရောင်းပြန်လဲနေလာကြတော့ပြည်နေကုန်နေကြီးလာမဆောင်ဘူး။ဘာမှမှားတယ်ကောပြောလိုက်။ဘုရားသဘောတူတယ်။ဟောတပည့်ရှိဖဲဆိုတော့သူပြောတာအမှန်ကြီးပဲဆိုပြီးနားထောင်နေတယ်။ပြေတယ်တော့မပြေတော့ဘူး။မပြတ်ဘူး။ကျွန်တော်ကလည်းမိုးလဲနေတဲ့ဒီကနေ့ကမြင်တာအယောင်ရှင်လင်းနေတာဘယ်မှများလာပါတော့ကြာ။အိုးနာဝင်စိပေါ့ကွာ။ပါရိဏပြောသွားတယ်။အမျိုးနယ်ကောင်းခြင်းနဲ့မျိုးပေါ်မျိုးနယ်ဒီစီပေါ်ခြင်းနဲ့မျိုးပေါ်မျိုးနယ်ဒီ။မဲ့ပြန်လို့လုံးမရောက်နိုင်ပါဘူး။ပြောသွားတယ်ကွာ။ဒါကငါသဘောတူတယ်ကျေ။ရင်းနေတာ။ဒါမျိုးပါလို့ကြာမှာ။မဲ့ပြန်လို့ဆိုတာဒီပြေမဲ့။ဒီပြေရှိရင်တော့မဲ့လာတယ်။ဒီပြေမရှိရင်တော့မဲ့ကောင်မရှိရင်မဲ့ရမလာဘူး။ဒုက္ခမရှိရင်မဲ့ရမလာဘူး။နတ်တော်မရှိရင်မကမလာဘူးရှင်းမလားအဲ့ဒါကြောင့်ဒါပဲအားကိုးဖို့ရဘူးနာရင်ဆိုကြည့်ရဆိုတော့ဘုရားကလည်းမြေကြီးသဘောပြလိုက်ရှင်းကြပေါ်ကြတယ်နော်ကြည့်ရင်းနေပြီ